မင်္ဂလာပါကျွန်တော် Excel ပထမတွဲမှာပါရှိတဲ့ Excel ပထမတွဲပေါ့နော်စာမျက်နှာနှစ်မှာပါရှိတဲ့ Page Series အကြောင်းလေးကိုကျွန်တော်ရှင်းပြပါမယ် Page Series ဆိုတာကျွန်တော်တို့ဒီမှာနံပါတ်1ရေးလိုက်ရင်ကျန်တဲ့အရာတွေကို1 2 3တွေရေးစရာမလိုပဲကျွန်တော်ဒီတောင်လေးကနေညာဘက်တောင်လေးပေါ့နော်ဒီမှာအပေါင်းသင်္ကေတလေးဖြင်းညောဆွဲချလိုက်လို့ရပါပြီပြီးကျွန်တော်ဒီမှာPage Series ဆိုတာရှိပါတယ်တိုင်းနေချလိုက်ရင်1 2 3တွေ auto C လို့ပါနော်နောက်တော့ကုန်ပစ္စည်းတွေနံပါတ်စဉ်တက်တဲ့အခါမှာနောက်ခုအမည်စရင်းတွေပေါ့နော်နာမည်တွေပါရေးတဲ့အခါမှာဒီလိုနီးသုံးမယ်ဆိုရင်ဒါမြန်ဆန်မှန်နော်ဒါကတော့ Excel အခြေခံ Page Series လေးပေါ့နောက်တစ်ခုဒီကဘာလဲဆိုကျွန်တော်တို့နေ့တွေလည်းရမယ်နော် Sunday ဆိုပြီးရေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီကနေဆွဲချလိုက်မယ်နောက်ဒါ auto ထွက်သွားတယ်နောက်တစ်ခုလတွေအတူရင်းအတူနဲ့ထွက်ပါတယ်အရှိရင်းအရှိထွက်ပါနော်ဒီမှာနော်ဒီလိုလဲဆွဲချလို့ရတယ်ဒါကိုစာမျက်နှာနံပါတ်1မှာပါရှိတဲ့ Page Series အကြောင်းဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုကျွန်တော်တို့ဒီမှာ1ရေးမယ်ဒီဘက်ကိုကျွန်တော်ဆွဲချလိုက်ရင်လဲကျွန်တော်တို့layer လိုက်တောင်းလိုက်ကြိုက်တယ်လို့ဆွဲလို့ရတယ်နော်ဒီမှာ Page Series တက်နော်ဒီလိုကုတ်တွေပေါ့နော်ကုတ်တွေရေးတဲ့အခါမှာဒီ001အားမျိုးရေးတဲ့အခါမှာကျွန်တော်တို့ဒီမှာကျန်တဲ့ကုတ်တွေကိုရေးစရာမလိုပဲ auto ဆွဲချတာဒါ Page Series လို့ခေါ်ပါတယ်နော် Okay လောက်ဆိုရင် Page Series ကိုနားလည်မယ်လို့ထင်ပါတယ်